ลูกเราไม่เข้าที่เปล่าไม่เข้าที่เปล่าไม่เข้าที่เปล่าเขาบอกอะไรเขาลงไม่เข้าที่เปล่าพูดดิเข้าที่เปล่าเดี๋ยวเนี่ยเดี๋ยวเนี่ยเดี๋ยวเอาเรื่องนี้เอาเปล่าเลยเดี๋ยวเนี่ยเมน่าดิไม่จริงเลยพี่ว่าเมน่าปูดิอ่ะพี่ว่าปูดิอ่ะพี่ว่าดูเลยเมียเมียลงไว้เลยด้วยบาดูนอกแค่มูเลยญาดูญาดูเลยญาดูญาดูเลยว่าใจทีละวงเนี่ยว่าใจညီမလေးခိစံအောင်ကြိုက်ဘူးပေါ့အာခိစံနာကျွန်တော်အရင်နေ့အဲ့လိုမျိုးမိန်းကလေးဆိုလို့ရှိရင်အဲ့လိုခိစံဆန်တိတ်မကြိုက်ဘူးအစီလိုညီမဆန်နာလေးကိုသဘောကျဟုတ်ညီမဆိုတော့လေညီမလိုပဲသဘောကျဟုတ် तू ရဲ့ fashion ရပြာ तू အဲတခြားနိုင်ငံမှာနေရဆိုရင်တော့အရင်မိုက်တယ်ပြာကျွန်တော်မြန်မာအနေနဲ့ကြည့်တာပေါ့နော်ကျွန်တော်ကလည်းမြန်မာဆိုတော့မြန်မာအနေနဲ့ပဲရှိတယ်မြန်မာမှာကျတော့ तू ကအရင်ဟိုအကတာလေးကိုရောက်နေတယ်ပေါ့နော်ကျွန်တော်ကအဲ့လိုမျိုးညီမ look ကလေး तू ကိုဖြစ်စေချင်အာညီမလိုလေးပေါ့အဲตัวอะไร like follow up လုပ်ပြီးရယ်အဲသူကခန္ဓာကိုယ်လဲ transform လုပ်တယ်ပေါ့နော်အဲ gym နဲ့စော်တယ်အပြီးတော့သူ့ရဲ့ပုံစံပေါ့နော်ကျွန်တော်တို့ရဲ့ character ကိုဗျာကိုယ်တိုင်ကမသိဘူးဗျာဘာမှားနေလဲဘာပြီးလိုအပ်နေလဲဆိုဘေးကလူကကြည့်ရင်သိတယ်အဲသူဆိုလို့ရှိရင်အဲ့လိုမျိုးလေးဆိုအရင်မိုက်မယ်ဆိုကျွန်တော်သိတယ်အဲသူကပြောပြတယ် तू ပထမတော့တိတ်လက်မခံသေးဘူးအဲတပြည့်ပြည့်နဲ့မှလက်ခံသွား तू လဲအဒီယာတွေ with ကြည့်ပြီးတော့နေကြည့်ပြီးတော့သူ့ကို तू ပြန်မြင်ရတော့မှဟုတ်တယ် तू အရင်မိုက်တယ်ဆိုတော့ तू သိသွားတယ်အပြင်စတိုင်မှာပြောင်းလဲပေးချင်တာအပြင်စတိုင်မှာပြောင်းလဲဝင်တော့ပိုကောင်းတာပေါ့နော်အဲလောလောဆယ်တော့တချေးပေါ့တော့အဲဒါကတော့သူ့ရဲ့စိတ်ပေါ့နော်သူစိတ်ဘယ်လိုမျိုးအဲသူလည်းခုနပြောပါတယ်သူခုနပြောတာချားလိုက်တယ်သူစိတ်မှလည်းသူကပြော့လာပြီဆိုပြီးဒီလိုမျိုးနေရသူလည်းပြောင်းလဲတော့မှာပေါ့အဲအကြည့်ပြမြင်းပါလေတီးတဲ့ကြီးရတော့မဟုတ်ဘူးမြင်းပါလေလှတယ်ပေါ့လှတယ်လीလှတယ်မိန်းကလေးတယောက်ကတော့အဲဘယ်လိုပြောရမလဲခန္ဓာကိုယ်သူ့ဘက်သူလှရနေလို့ရှင်လှကျွန်တော်အဲ့လိုမျိုးလှနေရပါတော့ confidence ရှိနေတယ်သူကအဲ့လိုအရင် confidence ဖြစ်နေဒီကကြိုက်တယ်လေကျွန်တော်ကဒီကကြိုက်လို့ဒီကခေါ်တာပြောင်းလဲတာအပြင်မှာတော့ပေါ့နော်ညီမရဲ့ဟိုပုံမှန်နေ့စဉ်ဘဝမှာတော့ဒီလိုမျိုးလေးပုံစံပဲဝတ်ဖို့ရှိပါတယ်ဒါပေမဲ့တရုတ်ဆောင်ဖြစ်တဲ့အတွက်ရုပ်ရှင်ကားတွေထဲမှာဇလန်းတွေထဲမှာပုံစံလေးနဲ့လိုက်အောင်တော့ဟိုလိုက်ဝတ်ရမယ်ဆိုရင်တော့ပေါ့နော်ခင်မီမီလေးဝတ်ရမယ်ဆိုရင်တော့ဒါတရုတ်ဆောင်တယောက်အနေနဲ့တော့ဒါ character နဲ့လိုက်အောင်တော့ဝတ်ဖို့ပဲရှိပါရှင့်ဟာအဲကျွန်တော်ရှေ့ဆက်ပြီးတော့လုပ်ဖို့ရှိသေးတယ်အဲကျွန်တော်ဟိုမှာ production နဲ့ဆိုတော့လေအဲသူတို့နဲ့ပြီးတော့ team ဖြစ်သွားပြီကျွန်တော်တို့ကကျွန်တော်တို့မှာမင်းသမီးရှိတယ်အဆိုတော်ရှိတယ်အဲကျွန်တော်လည်းမင်းသားလုပ်ရေလုပ်မယ်နော်အဲမင်းသားလုပ်ရေလုပ်မယ်ပြီးလို့ရှိရင် director ရှိတယ်ကျွန်တော်တို့မှာ team ဖြစ်သွားတယ် team ဖြစ်သွားတဲ့အတွက်အဲကျွန်တော်တို့ကတော့တပူတူရဲရှိနေဦးမှာကိုဘရောင်းကလုတ်ပိုင်ခွင့်ပေးရတိပေါ့နော်သူတို့ team ထဲမှာညီမကိုရေုံကြီးကြီးနဲ့တရုတ်ဆောင်ခွင့်ပေးရတိညီမကလည်းရှိနေမှာပါလို့ဟုတ်ပါတယ်ပြဲမနေပါဘူးသူကတူတူတွားလိုက်တွားနေရဟုတ်ကဲ့တိုက်နေတာပါပရိသတ်ကအဲ့လိုထည့်နေကြတာပါဘယ်ရောက်ပါ့မလဲပွဲစရာဆက်ပြီးတော့တောက်ထောက်ကြတယ်ဒီလိုထင်ကြတယ်ပြီးတော့ဒီတင်းလေးထွက်လာလို့ရှိနေတာပိုထင်ဟုတ်လားလာပုံများတယ်ဒီအဲ့ပရိသတ်တွေကဘယ်လိုပြောပြရတယ်ခုနပြောသူပေါ့နော်ညီမတို့ကဟို team တစ်ခုနဲ့သွားနေတဲ့အတွက်စိတ်တူကိုတူတဲ့လူတွေပေါင်းထားတာပေါ့နော် director ဆိုလည်းညီမတို့နဲ့လုံးဝစိတ်ချင်းတူတယ်ကို brown ရောညီမရောပေါ့နော်အကုန်လုံး၃ယောက်စလုံးက production နဲ့ရောစိတ်ချင်းရဆက်နေတဲ့အတွက်ညီမတို့ကဒါဟိုတူရလေးစုနေတဲ့သဘောပါဟုတ်ကိုရဲ့ဟို team အနေနဲ့ပဲသွားနေရဆိုတာလေဟုတ်အဲ့လိုတော့မဟုတ်သေးပါဘူးမဟုတ်သေးပါဘူးမဟုတ်သေးပါဘူးဟုတ်လားလားဟုတ်လို့မဟုတ်သေးပါဘူးလေမဟုတ်သေးပါတယောက်နဲ့တယောက်နဲ့ဗျာဟိုအဲ့လိုမျိုးတွေပြောလို့ရှိရင်တယောက်နဲ့မျက်နှာတွေမကြည့်ရဲပဲဖြစ်သွားမျက်နှာပူစရာဖြစ်သွားမျက်နှာပူစရာဖြစ်သွားလေအဲတချင်းကလှုပ်ဖို့ကြာကျွန်တော်2မိနစ်လောက်ချောက်ရင်စိတ်ကောက်ပြေတော့မယ်အဲ့တချင်းပြီးတော့ဒီတချင်းတန်းပြီးတော့ကျွန်တော်လက်ထဲကိုရောက်တာအဲရောက်ပြီးတော့ကျွန်တော်အဲ့တချင်းတော့ကျွန်တော်အမြင်နဲ့စဉ်းစားနေကျွန်တော်ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲအဲ့ဒီမှာကျွန်တော်တငယ်ချင်းထပ်ပိုင်းနဲ့ပြန်တွေ့တယ်ပြီးတော့မင်းသမီးလည်းတွေ့တယ်မင်းသမီးကကျတော့ပထမပုံစံကသူကအရင်ခင်မိနေတာခင်မိနေတော့ဒီမင်းသမီးကိုကျွန်တော် transform လုပ်ရမယ်ဒီမင်းသမီးကိုเนาะကျွန်တော်သူ့ရဲ့ fashion ကိုလုံးဝပြောင်းလဲပေးရလုံးဝအညာသူတယောက်ဖြစ်သွားအောင်လုပ်ရမယ်ဆိုပြီးတော့သူ့ကိုပါကျွန်တော်တချင်းနဲ့ live ဖန်အောင်အညာသူလုပ်ပြပြီးတော့ဒါဒီတချင်းထဲမှာသူလည်းပါဝင်တာပေါ့เนาะဟုတ်တကယ်တော့ဖြစ်သွားတာတကယ်အညာသူဖြစ်သွားတယ်ဒီ design တွေအကုန်လုံးကကျွန်တော် idea ကျွန်တော်ဆွဲပြီးတာအဲပြီးတော့လေတချင်းထဲမှာမျိုးလုံးဝိုင်းတာလေးပါသူကဒီတချင်းအတွက်အဲရင်းနှီးရတယ်များတယ်ဒါသူမျိုးလုံးကိုအဲ့လိုမျိုးဝိုင်းအောင်လုပ်ညနေညနေပိုင်းခွဲရဟုတ်ကဲ့ဟုတ်မုံမျက်လုံးလေးခွဲခဲ့ရပေါ့နော်ဟိုကိုဘရောင်းတချင်းထဲမှာမျက်လုံးဝိုင်းဝိုင်းလေးလို့ပါတယ်မုံပထမမျက်လုံးကမဝိုင်းနေဘူးမျက်လုံးကအီးကျနေရပေါ့နော်အဲ့လိုမျိုးလေးကိုရီးယားဆန်ဆန်လေးအဲ့လိုမျိုးနည်းနည်းမေ့နေထဲမှာပါတယ်မုံအဲ့တချင်းအမီကိုဟိုချက်ချင်းသွားခွဲရမျက်လုံးမျက်လုံးသွားခွဲရတယ်အဲ့လိုမျက်လုံးတော့မှအနာမကျက်သေးဘူးတပတ်ကျော်ဆယ်ရက်လောက်ပဲရှိသေးရဲ့အဲ့မုံပကံမှာသွားရိုက်တာပေါ့နော်ဆီယံဝင်ကခီးမသွားနေအောင်နဲ့ပိုးဝင်မယ်ပေါ့မုံကအရန်ပါအရန်လည်းပါကျင်နေဖြစ်လည်းဖြစ်ချင်တော့လေမရမကသွားခင်ရ
ဒီကဟိုတချင်းနဲ့အတိုင်းလေးတပုံစံနဲ့ဖြစ်ချင်တာပေါ့နော်မျိုးလုံးဝိုင်းဝိုင်းလေးနှကန်းထူထူလေးတပုံစံနဲ့ဖြစ်ချင်တာပေါ့ပို့ပြီးတော့မှဟိုအစစ်မှန်တဲ့ပုံစံလေးပြချင်တာပေါ့နော်အဲအားကြောင့်လေးဟိုပို့ပြီးတော့စ조사ဖြစ်ပါတယ်ဒီတချင်းကိုလည်းလုံးဝဟိုသူအောင်မြင်မယ်လို့လည်းညီမယုံကြည်ပါတယ်ကျွန်တော်ကိုယ်တိုင်လည်း조사ရတယ်ပဲဒီတော့ကျွန်တော်လည်းဆိုရင်နောက်ဆိုမရိုက်တော့ဘူးညီမပြောတယ်နေဘူးထဲမှာအခါ20လောက်ရိုက်တယ်တချောင်းနဲ့တော့အခါ20လောက်ရိုက်ကျွန်တော်တရုတ်ဆောင်မတက်ဘူးဗျာဒီလိုအဲကျွန်တော်ကအဲ့လိုမျိုးအဲ့လိုတရုတ်ဆောင်တရုတ်နိုင်ကျွန်တော်ပဲတချင်းဆုံမယ်ပေါ့နော်အမေလေးကိုတချင်းဆိုကိုပဲတရုတ်ဆောင်ရမယ်ပေါ့အဲကျွန်တော်ကဘယ်လိုပြောရမလဲသူလည်းကျွန်တော်ရှိမှာဗျာဟိုလာဆော့တယ်အဲကျွန်တော်ကူညီပေးတယ်သူဆိုရင်လည်းကျွန်တော်မသိတဲ့ဟာကြီးဗျာဒီမှာဆိုကျွန်တော်တောင်းတိုင်းကိုမသိဘူးအဲဒီအနုပညာလောကအကြောင်းလည်းကျွန်တော်မသိဘူးအဲချို့လူတွေနဲ့အဲလူတွေကျွန်တော်ပဲဂျင်းထဲမှာပဲနေသေးတယ်ကျင်းထဲမှာပဲနေပြီးတော့ကျွန်တော်အဲလက်ထဲမှာမိုဘိုးလေးစုမိပြီဆိုပြီးတချင်းထားလောက်လိုက်တယ်အဲ့ဒါကျွန်တော်ပုံစံပဲကျွန်တော်အရင်ထဲကကြည့်လိုက်ကျွန်တော်ပုံစံကျွန်တော်တောက်ချောက်လုံနေရမှာမဟုတ်ဘူးကျွန်တော်ပဲကျင်းထဲမှာနေတယ်အဲမိုဘိုးလေးစုတယ်မိုဘိုးလေးပြည့်သွားပြီကျွန်တော်အဲရသွားပြီဆိုတချင်းလေးတွေဝဲတယ်ပြီးအဲတချင်းလေးကိုထုတ်တယ်အဲ့ဒါကျွန်တော်ပုံစံအဲဆိုတော့ကျွန်တော်ဘယ်သူနဲ့မှအဲ့လိုမျိုးရင်းရင်းနှီးနှီးတိတ်မနေဘူးလေတိတ်မနေတော့အဲ့သူကကျတော့ဒီဟိုလောကထဲမှာကျတော့နည်းနည်းလူတိများတာဟိုလူတိများတော့သူကအရင်တော့လည်းဟိုကအဲ့လို event တွေပါလေအဲ့လိုမျိုး organize လုပ်ရတယ်။ तू ကဆရာကြီး။ဆရာကြီးဆိုတော့ကျွန်တော်ကသူ့ကိုဆရာပြန်တင်တယ်ဒီဘက်မှာ။အဲ့လိုဆိုတော့ तू ကအဲ့လိုမျိုးတရုပ်ဆောင်တွေပါပြန်တင်ပေးတယ်။အဲ့လိုပါပဲဟုတ်။ဟုတ်ကဲ့ပါ။ကျွန်တော်တို့တွေဟိုပေါ့တက်နိုင်တဲ့နေရာလေးတွေနေပြီးတော့အကောင်းဆုံးဖန်တီးထားပါလေပြောနော်။ဖန်တီးထားပါလေ။အဲ့ဒီတော့ဟိုတိကျပေးပါဦးနော်။ဟုတ်ကဲ့မနိုလေတက်နိုင်တဲ့ဖောင်တွေကပေါ့နော်အတက်နိုင်ဆုံးစူးစမ်းခဲ့ပါတယ်အာလူငယ်အဖွဲ့လည်းဖြစ်တယ်ဟိုတိတ်ပြီးတော့လဲကျွမ်းကျင်တဲ့အပိုင်းနေလဲမရှိသေးရောလေအမှားရင်ပါခဲ့ရင်လဲမိုးဘက်ကဟိုပြိတ္တကြီးကိုတောင်းပန်ပါတယ်လို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင့်ဟုတ်